စာပေလောကအတန်ထွက်စာအုပ်အမှတ်2အဖြစ်1999ခုနှစ်ဇူလိုင်လတွင်ဖြန့်ချိသည်အောင်သိန်းလက်ခံလိုက်စမ်းပါစာပေလောကစာအုပ်တိုင်အမှတ်183 33လမ်းရန်ကုန်မြို့တယ်လီဖုန်း285166ကျွန်တော်တို့အခုဒီဟောပြောပွဲဘုံအတန်လေးစာအုပ်ပေါ့လေအဲ့ဒီစာအုပ်ကိုကျွန်တော်ခုပြန်ပြီးစီစဉ်တဲ့အခါမှာစာပေလောကကိုမျိုးညွတ်သူရဲ့တိုက်တွန်းရေးရပြုလုပ်ခြင်းဖြစ်ပါတယ်အမှန်တိုင်းပြောရလို့ရှိရင်စီးပွားရေးသဘောအရပြောရမယ်ဆိုလို့ရှိရင်စာအုပ်ထုတ်ဝေတယ်လို့သိကြတာမျိုးမဟုတ်ပါဘူးဖြစ်ချင်းဖြစ်မယ်မဖြစ်ချင်းမဖြစ်ဘူးတို့ပဲလို့ဆရာကြီးကျွန်တော်တို့တခုလုပ်ကြရအောင်တိုက်ပြည်အတွက်လူမျိုးအတွက်လူငယ်တွေတခုလုပ်ကြရအောင်ဘာကြောင့်တခုလုပ်ကြရလဲဆိုတော့ဆရာကြီးကျွန်တော်တို့တခုလုပ်ကြရမှာမဟုတ်လားဒီတွက်ပါပဲဆိုကျွန်တော်ကလည်းလူငယ်တွေကိုအင်မတန်စိတ်ဝင်စားတယ်ဘာကြောင့်လဲဆိုတော့လူငယ်တွေပဲကျွန်တော်တို့ကအားကိုးရတော့မှာကိုလူကြီးတွေကသိအားကိုးလို့မရတော့ဘူးဆိုလိုက်တော့ကျွန်တော်ကလူကြီးတွေကိုအထင်သေးလို့ပြောတာမဟုတ်ပါဘူးသူတို့ကိုအပြစ်တင်တာမဟုတ်ပါဘူးလူကြီးဆိုတာကလိမ့်တုံညရောက်လို့ရှင်ဖေးဝါရောက်နေပြီးတော့မှာတယ်အဲ့တော့ကျွန်တော်တို့ကလူငယ်တွေကိုအားကိုးရတာပါဒါပေမဲ့လူငယ်တွေကိုအားကိုးတယ်လူငယ်တွေကိုအားထားတယ်ဆိုတော့အောင်သိန်းကလူငယ်တွေကိုချစ်လို့မထင်နဲ့အောင်သိန်းကိုအောင်နေချစ်ရသေးတာကိုဘာကြောင့်လဲဆိုတော့လူငယ်တွေကအဟုတ်မလို့မိုက်မဲလို့ရှိရင်ကျွန်တော်မှအသက်ကြီးတော့ကြီးမှတောင်ပြေးရမြောက်ပြေးရစားရမယ်တောက်ရမယ်မဖြစ်ချင်ဘူးဒါကြောင့်ကျွန်တော်လူငယ်တွေကိုလိမ္မာစေခြင်းနဲ့လူငယ်တွေကိုကြောင်းကျိုးရေးချသိစေခြင်းနဲ့ဒါကြောင့်ကျွန်တော်လူငယ်တွေကိုပြောရတာပါဒါမဲ့လူငယ်တွေကိုကျွန်တော်ပြောတဲ့အခါမှာကုတီခွေမှာတော့ဖြင့်ကျွန်တော်မင်းနဲ့ငါနဲ့ပြောမှာဘာဆိုကျွန်တော်အတန်းထဲမှာကျွန်တော်စာသင်ငန်းထဲမှာရှိနေတဲ့ကလေးကိုပြောလို့ကျွန်တော်ပြောတော့မှာအဲ့ဒါကြောင့်တကယ်လို့များကျွန်တော်အခွေကိုလူကြီးတွေကနားထောင်ပြီးလို့ရှိရင်မင်းငါလေးနဲ့စာသင်ငန်းထဲမှာဆုံးမတဲ့ဘောမျိုးပါနေလို့ရှိရင်လူကြီးတွေတွေကအောင်သိဟာတို့သားသမီးနီးတွေကိုဆုံးမနေပါကလားတို့နဲ့မဆိုင်ပါလားငါတို့တွေက observer လို့ခေါ်တဲ့လေ့လာသူဖြစ်ပါလားလို့သဘောထားပြီးနားထောင်ကြပါလို့လူကြီးတွေကိုကျွန်တော်ပြောချင်ပါတယ်ကောင်းပါပြီခုချိန်ကစပြီးတော့ကျွန်တော်လူငယ်တွေကိုဆရာလုပ်ခွင့်ပြုပါကျွန်တော်ကျောင်းဆရာပါနော်ကျောင်းဆရာဆိုတာကအင်မတန်ခက်ပါတယ်တွေ့လိုက်လို့ရှိရင်ဆုံးမကျင်တာကြီးပဲသူတို့အကျဉ်းကြီးပါလာတယ်ဒါကြောင့်မလို့ကျောင်းဆရာများပထမဆရာဖြစ်စဆိုလို့ရှိရင်လည်းပဲသူကကျောင်းမှာစပြီးဆရာဖြစ်လာတာဆိုတော့သူကရုပ်တရက်မပြောရဘူးမပြောဘဲတော့သူ့ကိုယ်တိုင်က BSc အောင်းလာတာတောင်မှအခန်းထဲကိုရောက်လို့ရှိရင်ဘယ်ကျောင်းသားများကတိကကြောက်မေးလိုက်မလဲလို့လန့်တယ်6တန်းကျောင်းသားတော့ပြောနေတယ်လန့်တန်းတာဖြစ်အဲ့နောက်ကြလို့ကျောင်းဆရာတဲ့၄၅6နှစ်ရှိလာတော့မှသူ့ကိုယ်သူပိုင်နိုင်လာတယ်ဟဲ့ကောင်းလေးလားနော်လေးဝဲလိုက်သမင်းဆက်လိုက်ဘိုက်လိုက်ဆွဲလိုက်နောက်တစ်ခါဆိုရင်ဆရာကြီးရုံးကပို့မယ်ကျောင်းသားတွေကသူ့ကိုယ်သူတတ်တယ်တကယ်ယူကြည့်လာတယ်အဲ့ဒါမှကျောင်းဆရာလုပ်တဲ့14 5နှစ်ရှိလာတဲ့ခါကျမြင်မများလူတွေသူကတတ်တယ်လို့ထင်တယ်ဗျာမတွေးလိုက်နဲ့တွေးလိုက်တမ်းမဆရာလုံးချင်တာပဲဒီသမားဦးကနေတော့ကျုပ်သိပါတယ်ဒီကစလာတာအဲ့ဒီကနေဒါကြောင့်မလို့ကျောင်းဆရာကြီးတွေပဲရေးမယ်ခင်ဗျားတို့ပင်စင်ယူသွားပြီးလို့သမဝိုင်းမှာဥက္ကဋ္ဌဖြစ်မချောင်လို့တော့အောင်လို့ပြီးတော့သွားပြီးခင်ဗျားကအစည်းအဝေးမှာတခုလေးပြောမယ်လို့မထားလိုက်ထားလိုက်တယ်နဲ့အဲ့ဒီသမဝမှာဥက္ကဋ္ဌဆရာကြီးကကျောင်းဆရာကြီးကဒီသမမမင်းပြောမှငါနားလဲပါလေထိုင်ငမ်းမှာဆိုလဲအဲ့ရုပ်ခနဲ့တယ်လဲတော့ရှင်ဝါဆပ်ပြလေးတော့မတောင်းဘူးကျွန်တော်ပြောနေတာကျွန်တော်ကကျောင်းဆရာယောဂပါဒါကြောင့်တကယ်လို့ဆရာလုပ်တဲ့အတန်ပါနေလို့ရှိရင်ခွင့်လွတ်ပါလို့ကျွန်တော်ပြောချင်ပါတယ် to know all is to forgive all အားလုံးကိုသိခြင်းခွင့်လွတ်ခြင်းပဲဒီလေခွင့်လွတ်နိုင်တယ်စိန်မာနာနဲ့မြတ်စွာဘုရားသခင်ကိုတောင်းတမြတ်ပြီးတော့မြတ်စွာဘုရားသခင်ကဘာကြောင့်ခွင့်လွှတ်နိုင်လဲဆိုတော့ပုထုဇဉ်တော်ဥမ္မတကောလူစရာအယူနေပါလားဆိုအစအဆုံးပြနေတော့သူကဘာပြောရရှိလဲခွင့်လွှတ်နိုင်တာပေါ့အယူလို့သဘောထားပြီးသားဆိုခွင့်လွှတ်နိုင်တာပေါ့ဆိုတော့ဆေးမှာလူနာတယောက်ကရောက်သွားတဲ့ခါမှာဒေါက်တာဥမ္မာကိုတောင်းတမြောက်ပြောနေပြောတဲ့ကဘာတော့ကဒီကောင်ကဟင်
ဘာဝိနဲ့နံကထိုင်နဲ့နောက်ကကောင်မတွေတထွေးနဲ့ဆိုတော့တာဥပမာဘာပြောပါလဲခွင့်လို့မှာပေါ့သူကအယူဆသိနေတာကိုအဲ့လိုပဲကျွန်တော်တကယ်လို့ပြောတဲ့ခါမှာခလေးတွေကိုပြောတဲ့ခါမှာကျောင်းဆရာလေးသားလူကြီးလေးသားပါသွားလို့ရှိရင်စိန်သမဏကိုမြတ်စွာဘုရားသခင်ကခွင့်လို့တယ်လို့ဒေါက်တာဥမ္မာကပိဋကဝေဒနာရှင်ပြောက်ခွင့်လို့တယ်လို့ကျွန်တော်ခွင့်လို့ပါပြောပြစီကဲဒီချိန်ကစပြီးတော့ကျောင်းသားလူငယ်တွေကျွန်တော်ပြောချင်တယ်ကျောင်းသားဟုတ်မဟုတ်လူငယ်တွေပေါ့ပြောချင်တာကဘာလဲဆိုလို့ရှိရင်အရေးကြီးဆုံးကစကားတစ်ခွန်းနဲ့ပါဒီအခွေတစ်ခွေလုံးမှာပြောမဲ့စကားတစ်ခွန်းနဲ့လွယ်လွယ်လေးရဲ့အဲ့ဒါဘာလဲဆိုတော့မင်းလက်ခံလိုက်စမ်းပါဒါပဲမင်းလက်ခံလိုက်စမ်းပါဆိုတော့ဘာကိုပြောလဲဆိုတော့ငါလည်းငယ်ရကြီးလာတာကိုပေါ့ကြီးလာတဲ့ခါကျတော့ငါလည်းမင်းတို့ငါဓာတ်ပုံတွေကိုတူပါလိမ့်မယ်ရုပ်ကတော်နာတယ်လူဆိုးတဲ့ပေါ့ကွာတို့လူငယ်အထုဖြစ်လူယူပေါက်ဆက်အရင်မှာတို့စိတ်ထဲမှာစိတ်မကောင်းဆုံးဟာအယုံဆုံးခြင်းပဲပေါ့ရုပ်ဆိုးခြင်းရတယ်လေဒါမှချောမမချောတတ်နေလားမင်းကောင်းပြီလောကကြီးမှာနော်ရွေးချယ်ဝင်ရှိတာရှိတယ်ရွေးချယ်ခွင့်မရှိတာရှိတယ်ဥပမာဆိုကြပါစို့မင်းကသဘောပေါ်မှာတင်းထားတဲ့ပစ္စည်းတစ်ခုကိုတွေ့တယ်မင်းယူခြင်းရလည်းရတယ်မယူခြင်းလည်းရတယ်မင်းရွေးနိုင်တယ်လက်ဖက်ရည်ကိုသွားတယ်ဟိုကလာမိတယ်ဆရာကော်ဖီလားလက်ဖက်ရည်လားလို့မေးတယ်အေးလားအပူလားလို့မေးတယ်မင်းယူနိုင်တယ်လေကော်ဖီတော့မလက်ဖက်ရည်မင်းယူနိုင်တယ်ဒါကောင်းပြီမင်းအဖေအမေကနေမိုးလာတဲ့ကိစ္စမင်းယူရတာလားကိုင်းကျန်စမ်းရှင်းလို့ရမလားမရဘူးမင်းဒီအဖေအမေကနေမိုးလာခဲ့တာမင်းရေးတာလားဟုတ်မှမဟုတ်ပဲဗျရှင်းလို့မရဘူးကောင်းပြီမင်းရုပ်ကြီးကမြေပေါက်ကကျင်းတယ်မြေရက်ကလည်းမပါဘူးနှာခေါင်းကလည်းတူသေးတယ်အသားကလည်းမဲသေးတယ်ကိုင်းမင်းရေးလို့ရလားဒီတည်းပါလာတာမင်းဘယ်လိုလုပ်ရေးမလဲတော့မို့အဲ့လိုမဟုတ်နဲ့မြေလုံးလေးရလှတယ်ကောင်းပါလေဆိုလို့ရှိရင်ဒီလိုတော့မြေလုံးလေးရလှတယ်ပလုံးတုံးနဲ့ရင်တုံးလွယ်ပလဲတုံးလေးရွက်တလုံးလှတယ်ကိုက်ရွေးတာလားသူ့လိုရင်းနဲ့လှုပ်ထတာလားအသားဖြူတယ်ကြည်ရစင်နေကိုက်ဒါရွေးတာလားသူ့ဘာလို့ဖြစ်လာတာအဲ့ဒါကိုမရွေးလို့ရလားရွေးလို့မရဘူးဆိုရင်မင်းလက်ခံလိုက်ပါငါရုပ်ကသိုးတယ်လို့လက်ခံလိုက်ပါကောင်းပြီဘာဖြစ်လို့လက်ခံလိုက်ပါလို့ပြောတယ်လဲဆိုတဲ့အခါကျကိုယ်ရုပ်သိုးတဲ့ဥစ္စာကိုကြည့်ပြီးအားငယ်နေမှဆိုလို့ပြောတာအားနေနေမှဆိုလို့ပြောတာငါကဖြစ်သူတို့တော့အသားမဖြစ်ဘူးအသားလေးကမဲလိုက်တာငါဖြစ်သူတို့တော့နှာခေါင်းကလည်းမလှဘူးမျက်လုံးကလည်းမလှဘူးအဲ့လိုဖြစ်ပြီးအားငယ်နေလိမ့်မယ်အဲ့လိုအားငယ်နေတယ်များကာလပတ်လုံးမှာမင်းအတွက်ဒုက္ခကြီးပဲအောင်းမိထားပါဆိုလိုတဲ့တကယ်ကကိုယ်မှကိုရွေးချယ်ခွင့်မရှိတဲ့ပဲနဲ့ရရတဲ့ကိစ္စကိုလက်ခံလိုက်ပါလို့ငါပြောကြတာကောင်းပြီငါကရုပ်လှတဲ့သူနဲ့ရုပ်ချောတဲ့သူရဲ့ဘဝကိုငါရှင်းပြီးတော့ပြောတော့မယ်ငါကိုယ်တိုင်ခံစားရတာနော်ငါရုပ်ကလည်းမင်းတို့ဓာတ်ပုံလေးပါတယ်တူပါလိမ့်မယ်တချို့ဟောပြောပါတယ်ပါတယ်မှာတူပါလိမ့်မယ်ငါရုပ်ကလည်းတော်တော်နာတဲ့ရုပ်ကိုယ့်ဘာကိုသိတာပေါ့ငင်းငင်းရသိကြတာဘာကြောင့်လဲဆိုတော့ငါခက်နေတယ်မှာရုပ်ချောတဲ့ကောင်တွေနဲ့တွေ့ခဲ့ဘူးလေအဲ့ဒီမှာပြောလိုက်အောင်မှာကွာရှက်ဖျားလဲကောင်းပါရဲ့သင်္ကန်းစာယူတာလဲကောင်းပါရဲ့ဒီမျိုးလုံးကောင်းတာပေါ့ငါတွားတွဲပြီးတာဘယ်သူနဲ့တွဲမိလဲဆိုတော့တို့တောင်ငင်းကြီးမှာအထွဲသူ့နာမည်အထွဲတဲ့အထွဲဆိုတာသူကတရုတ်ကဗျာဒါမဲ့တရုတ်လိုတလုံးမှမတက်တဲ့ကဗျာပါဒီကောင်ကဘာအဖြစ်ပဲသူကအဖေမေကနေပြောတော့ရွေးချယ်ခွင့်မရှိဘဲနဲ့ရောက်တော့ပြင်းထက်ရောက်တော့တဲ့အထွဲဒါမဲ့ခင်မောင်ထွေးလေးရက်ထဲမှာဘုံမှုချင်းနဲ့အမှုထမ်းပြီးတော့မှပထုံနားစီမှာဟယ်လီကော်ပတာပြတ်သူကျဆုံးသွားရှာတယ်ဒီကောင်နဲ့မှလည်းကျောင်းသားပေါ်မှာတိတ်တွဲတယ်အဲ့ဒီကောင်ကလည်းမင်းချောသလားမမင်းနဲ့ရုပ်ကရုပ်ချောတဲ့အပြင်အသားရည်လည်းတောက်နေတာတောင်ကြီးမှာမောင်ရပြီတဲ့ဗျာကားလားမောင်ဗျာကိုလုံးကပေါ်ကလှသလားမင်းနဲ့သူအဲ့ဒီတုန်းကသူ့ကိုယ်ကာယကိုပြနေတဲ့အချိန်မှာပဲကြောက်ဖြူသားကြောက်စီရုပ်ထုကိုကြည့်ရလို့လှအဲ့ဟာထားတော့ဒီကောင်ကသိရင်ကလည်းသိကောင်းတဲ့ကောင်အထူးသဖြင့်သိရင်ကောင်းတဲ့အပြင်ကောင်းတာပါလေတော့သူ့ကိုကြည့်ရတဲ့ဥစ္စာ
一路心的啊，别一呀，一嘛，啊，我们啊，哈哈哈哈说的，不是几有骗的别呀，哎，我说别人过去不搞嘛不的，那来哎搞的嘛，我多没怎么样，不要没俩行不行？多来我知道我开嘛，那哎的嘛，那非求的来多些的瓜，那别到底说那些，那别在嘛啊，嘛那个那些，对么看看么，多是哪考的？这看的不要骗的来说些，那别在啊，都哎的那哎家嘛些，哎呀，那哎我教了考的啦，光是来了别到处考的嘛，闹变化的，哎老条多了闹过，听明白了，到我变掉我接触的嘛嘞，过两多下面推皮毛推，那么咱接触的么，清楚搞那搞嘛，哎那呢，多来了别考了，再看来看下，都没多的那个，那不他妈都啥子的差别了，别嘛来说。都当年呢，那么我有干事也看嘛，哎，那么多干的个路，路太公里巴里，那里嘛巴的个嘛，太那多，什么呀？你呀，你把你路边说些，都也没人家，啊，那，下来，我哩怎么谈？那叫什么？路里那么多嘛，哈，都路来路去，那不他妈都啥子的差别了？那叫看那的差别，有错的路，老卡不，你那大背包拉说，那是干嘛？对这个啦，没对这个啦，没表达过，我对他没了。哎，那等你要到，没会嘛对吧？有些技巧了，哎嘛，有些偏干的吧。哦，先生啊，俺们呢，那都嘛的，那的家单，不是嘛的家快单。哎，那都来俺呢，有些技巧，的家快单俺记得不了吧？的家快单俺记得，的家快单说好，那时候单说多来呗。哎，先生单嘛太来的，太来他发讲说，的家单呢，的家快单嘛，干他的。为你样来说话的话，是有那些，哎，是有那个嘛，其他对没几样的说，增加了，哎，那大太久，现在呢嘛，都那个人要的，那外面的路啊，对面那么修，这家快点啊，路对面那么修过吧，哎，有几条啊，对他啥几条，几年啊，你怎么到那种啊，爬得来个，嘿个，是忙飞，那没那包完了，到哪里喏？那看包面的时候，那个嘛，家嘛多包来的时候。不光人家没人也没事，光那个俺都不标准的，标准多少拿他妈嘛，还要把拿你路了，标准是那些有点可能那飞我把人家干努力批评嘛，那标准这个，人家有票的，俺有没票没票呢看着了，没那些来到俺不拿的，不让拿来说没急，哎嘛，这家单啊回来的搞嘛的，回来的干嘛第三急，哎搞嘛的，谁要回来没我需要记的，俺我不记住。计算机说啊，看下来到底到了，哎，搞没？记挂了没？十二年没呢，不要拿来说，俺不要说，记来看下，不能去那跑。每个人谁要为了那些，需要个俺我教他的，都得记。你要了话了，俺我不到才记的，记的来看下，不能去来说。那样我保罗背下来，通俗编乱了，哎妈，开忙推人，再记的，对了，你不让俺拿着说对了。俺这驴呀也嘛，搞嘛的呀，就在这个看见怎么办？哎呀，没人拿帮来的还叫，几十年搞嘛的，没你家的呀，没我头家的，俺一拿你的看着，没多几人，没人拿帮来，没人拿来说，哎，出来是那个开门推是搞，现在看里不在家的看那个，比没有那个晒多了我，我比较我干的来的那个一个。怎么样呀？到底怎么样？他怎么看？就那个地方，怎么样的地方？他怎么样的？就这点嘛的，怎么样？就有时候啊，瞧那个太过不是那里的，好，对不对？他不那里的，开毛推掉的人，怎么样？就有时候啊，瞧那个太过不是那里的，好的，地嘛把过了，那出来就看着了。你单单的，你是有你有干嘛？一句都是包嘛的。搞你，没有就对啊，没有陪没有说嘛，是那么了，搞你，没有婆我，我去不了，去的，没陪没有我去不了，去的，搞没有说的啦，不是吗？那么的啦，啊，陪呀，多少几的，看你现在的，多多的，啊没呀，谁多来的，陪呀，你看呢，看，把我们没想到的嘞，你谁，你的，他们不得不了，哦。大家没有了解的，没有说了啦，来看来吧，
ရုပ်ဆိုးတဲ့စာအုပ်ဒါပဲလို့ရုပ်ဆိုးတဲ့ဥစ္စာကြီးခဏတာဆိုတဲ့သဘောပေါက်လိုက်ပါကောင်းပြီဆက်ပြီးတော့ရုပ်ဆိုးတဲ့ဥစ္စာပြောအောင်မယ်ဆက်ပြီးတော့ရုပ်ဆိုးလို့မလို့မျက်စိထဲမှာဝင်နေနေလားမနေနဲ့နော်လောကကြီးတစ်ခုမှာတဲ့ဒီကဘာကြီးကိုဖန်တီးနေတာဟာရုပ်ဆိုးတဲ့လူတွေဖန်တီးထားတာလေဗျာဘာကြောင့်လဲဆိုပြောအောင်ပဲပြီးတော်ဝဲကျင်ကိုတတိထကြည့်အောင်မယ်ကလေးတွေတောင်မှလှမ်းပြီးကြည့်လို့ရှိရင်ရုပ်ချွေးတဲ့ကလေးကိုအရင်ကြည့်ခြင်းနဲ့နော်ဟဲ့လှလိုက်တာဘယ်သူလဲလို့လာပါအောင်အန်တီစီကိုလာပါအောင်အမလီမမစီကိုလာပါအောင်ဦးလေးစီကိုလာပါအောင်တဲ့ရုပ်ချွေးတဲ့ကလေးကိုခေါ်တာရုပ်ချွေးတဲ့ကလေးကြလို့ရှိရင်ဟာတူတန်းနဲ့အေးပြီးပါကဲဟိုကောင်ကချီတာမခံရဘူးရုပ်ချွေးတဲ့ကောင်ကရုပ်ချွေးတဲ့ကလေးကချက်ချင်းစခေါ်တာကဲကွာမလာဘူးလားအဲ့တော့ရုပ်ဆိုးတဲ့ကလေးရဲ့စိတ်ထဲမှာလောကကြီးကငါ့ကိုသိမပြူငါဘူးဆိုပြီးပါဖြစ်လာတော့ဘာလုပ်လဲသိရေးကြည့်လာပြီနော်သတိထားနော်ကောင်လေးကောင်မလေးသတိထားအဲ့ကြဘာဖြစ်လာလဲဆိုလောကကြီးကသူ့ကိုမခေါ်ရင်လောကကြီးကခေါ်ကြအောင်ငါလုပ်ရမယ်ဆိုစိတ်မျိုးလေးသူ့ကိုယ်သူမသိပဲနဲ့သူ့ကိုယ်သူမသိလိုက်ဖဲနဲ့ကျူးစားလာတယ်အဲ့တော့သူကဘာလုပ်လာလဲဆိုရင်ဘုရားရှိအောင်လုပ်လာတယ်စကားပြောကောင်းလုပ်လာတယ်အဲ့ဒီတဲ့နောက်ထပ်ဆိုးပြောလိုက်မယ်ဆိုလို့ရှိရင်အိမ်မှာအကူညီရအောင်ပန်းမင်းရေလောင်းပေးတယ်အိမ်ရခင်းပေးတယ်မနေ့ကထားလိုက်အိမ်ရသိမ့်ပေးတယ်ဘာကြောင့်လဲဆိုသူကရုပ်ကလေးကနည်းနည်းဆိုးတော့မိဘတွေပတ်ဝန်းကျင်တွေအကုန်လုံးကချစ်အောင်တော့လုပ်လာတယ်သူကသူမသိလိုက်ဘူးနော် unconscious mind သူကသူမသိဘဲနဲ့လှုပ်ရှားလိုက်တာအဲ့လိုလှုပ်ရှားရင်ကနေပြီးတော့မှဘာလို့ဆိုရုပ်ချောတဲ့ကလေးကအလွယ်တကူပတ်ဝန်းကျင်ကလက်ခံလိုက်တော့သူကဒီတိုင်းလိုက်သွားတယ်လောကကြီးကသူ့ကိုရေဝင်လေးသွင်းလိုက်တော့သူကလောကရဲ့မျက်နှာမမြင်လဲရတော့ရုပ်ချောတဲ့ကလေးကကြတော့လောကကြီးကသူ့ကိုရုပ်ပြက်လက်မခံတော့ခလန်းလန်းရနေရတယ်နေရတော့သူကလောကမျက်နှာကိုလှမ်းမြင်လိုက်ရတယ်အဲ့ဒီမှာသူရင်ကွာသွားတယ်လောကမျက်နှာကိုလှမ်းမြင်လိုက်ရတဲ့ခါကျလောကကြီးရဲ့မျက်နှာဘယ်လိုဟာလဲဆိုသတိထားပြီးတော့လောကကြီးကျိတ်တဲ့ကိစ္စကိုသူကကြိုးစားတယ်အဲ့လိုကြိုးစားရင်ကနေပြီးတော့မှသူရဲ့ပင်ကိုအရင်ရှင်းတဲ့ဖြည်းဖြည်းတက်လိုက်တာအဲ့တော့ကောင်းပြီအပေါ်ယံရုပ်ဆိုးခြင်းချောခြင်းဆိုတဲ့ကိစ္စနဲ့အတွင်းဗီဇစိတ်တို့ပညာချောခြင်းနဲ့ဘယ်ဟာသွားလဲဆိုမင်းဘယ်လိုရုပ်ချောလဲချောသားမှာကောင်းပြီမိကလေးတယောက်ဆိုတော့ကလှလိုက်တာအမလီပိရှာတာပဲကိုလုံးကိုကလေးလည်း37 21 37ဂီတာရှိဒါမှမဟုတ်အတော့40ကျော်ပါတဲ့ခါကျတော့ဟုတ်လား37 47 37ပြပါရှိတွားပြီပြပါရှိတဲ့ဂီတာရှိကပြောင်းသွားတာပြီးသွားပြီလေအဲ့ကျ finish လောကကြီးမှာသူဏီကုန်းတက်သွားပြီဟုတ်ဘူးလားပညာကြတော့အဲ့လိုနေသလားအဲ့ဒီမှာငါဆက်ပြောလိုက်ရှင်လေးဗျာမင်းတို့စကားစမိလာလို့ပါလူတွေကတော့မင်းပြတ်တွေ့ကြည့်ကြခဏတချို့လှတဲ့ကိစ္စလို့37 21 37ကြတော့လှအောင်ကြိုးစားလိုက်ကြတာယောက်ျားတွေရတယ်သူတို့ကိုယ်လုံးကိုယ်လုံးတွေပေါ့လေလက်မောင်းကြီးတွေဆိုတော့ကြော်သားကြီးတွေအဖု့နဲ့ထုပြီးခရခြင်းရအောင်ဆိုပြီးတော့သိကြိုးစားတာဒါမဲ့အဲ့ဒါကိုကြိုးစားတာနော်ငွေရစားပြီးသိရင်ကိုအထိတုံးနေရတဲ့အုံနောက်ဖွင့်မှုကြမကြိုးစားရဘူးခက်ဘူးလားမင်းတို့ဒါစကားဆက်ပြီးလို့ပြောလိုက်တာပါမင်းတို့စဉ်းစားကြဖို့ပြောတာပါမိန်းကလေးဘလောက်ပဲလှလာနောက်ဆုံးပြကြတဲ့ခါကျအဲ့ဟိုဒါဂီတာရှိတ်ကနေပြပါရှိတ်ဖြစ်သွားတာအဲ့တော့ဒါမှမိန်းကလေးတွေကလည်းသူတို့စိတ်ထဲမှာပြည့်ရနေစမှဂီတာရှိတ်ဖြစ်အောင်ကြိုးစားကြတာပဲယောက်ျားလေးတွေကလည်းအဲ့ဒီလိုပဲအဲ့တော့မင်းတို့အသိဉာဏ်ပညာပို့ရေးကြည့်တဲ့စာလေးကိုစကားဖြတ်ပြီးပြောလိုက်တာပါကောင်းပြီခဏစကားပေါ့ကွာရုပ်ဆိုတဲ့လှခြင်းနဲ့ယောက်ျားလေးဖြစ်စီမိန်းကလေးဖြစ်စီလှခြင်းတာပဲဒါမှမဟုတ်အဲ့လှတဲ့ဥစ္စာမမဲ့ဘူးလားဆိုတော့မထားပဲယောက်ျားလေးလည်းမထားပဲမိန်းကလေးလည်းမထားပဲအဲ့တော့ခုနကပြောရုပ်ဆိုးတဲ့ကလေးတွေကခက်ခက်လှမ်းလေးကနေလဲရတဲ့ခါကျအော်လောကကြီးဟာငါရုပ်မလှလို့ဝင်မရဘူးအဲ့တော့ငါဘာရှားရင်ကောင်းမယ်ဆိုတော့စဉ်းစားတော့အဲ့ဒီမှာ तू ကပညာဆိုတဲ့သဘောအတွေ့ခေါ်ဆိုတဲ့သဘောဘယ်လိုလို့ရှိနေလဲလောကကိုဆွမ်းဆောင်နိုင်တဲ့သဘောလောကကိုကူညီနေတဲ့သဘောအဲ့ဒီဥစ္စာတွေတွားစဉ်းစားတာအဲ့စဉ်းစားတဲ့အခါကျတော့မှ तू ကဘာဖြစ်လာလဲဆိုတော့တဖြည်းဖြည်းနဲ့ तू ကလောကတွေကိုရင်ဝင်နေအမှန်တည်းရောက်လာ तू ရောက်တော့ရောက်နေရ
သင်္ခါရသိပ်ဆန်တဲ့ချက်ချင်းပြောက်ပြတ်တဲ့ရုပ်လှတဲ့အနေနဲ့ဝင်လာဘူးမဝင်နဲ့ဘာနဲ့ဝင်လာဆိုရုပ်ဆိုးတဲ့လူတယောက်အနေနဲ့တို့တော့လောကကိုအထောက်ပံ့ပေးနေတဲ့လောကကိုကူညီနေတဲ့ပတ်ဝန်းကျင်ကိုကူညီနေတဲ့အပြင်လေးတွေရောက်လာတယ်စကားပြောကောင်းလာတယ်အတွေ့အခေါ်အစကားတွေကောင်းလာတယ်ဘုဟုတ္တရှိလာတယ်အဲ့ဒါနဲ့ဝင်လာတဲ့ခါကျတော့ခုနအတွေ့အခေါ်ဘုဟုတ္တလောကကိုအကူအညီပေးနိုင်ရင်လောကကိုအထောက်ပံ့ပြုနိုင်ရင်ပတ်ဝန်းကျင်ကိုအကူအညီပေးနိုင်ရင်ဆိုတဲ့ဥစ္စာနဲ့ခုနရုပ်လာတာနဲ့ဘာဆိုင်တော့လဲရုပ်လာတော့ပတ်ဝန်းကျင်ဘာဖြစ်လို့ဘာမှမဖြစ်ဘူးသူ့ဘာလို့လှတာရှိတာဟုတ်ဟောကောင်ကရုပ်ဆိုးပြီမဲ့လို့အဲ့ဒီဟာတွေဖန်တီးနိုင်တဲ့ခါကျသူ့လောကပိုးပြီးကြည်ယူစွာလက်ခံလာတယ်ဒါမဲ့ထာဝရတည်တာကြတော့ရုပ်လှခြင်းသိခြင်းဆိုတာကြီးဟိုးနောက်ဆုံးရောက်သွားတယ်ဘာလို့ဆိုသူကပြီးသွားတာရုပ်ဆိုးသွားတာကို20ကျော်အစိတ်ပိုင်းမှာအရွယ်တော်တစ်စိတ်ခိုင်းတော့စိတ်တိုင်းညတောင်မှမရတော့ဘူးဆိုတာဖြစ်သွားတာအသက်40ကျော်တဲ့ခါကျသွားပြီးပယင်းနေတွေတုံ့ကုန်ပြီဘာရှိသေးလို့ဘာမှမရှိတော့ဒါမဲ့လို့အဲ့အချိန်မှာရုပ်ဆိုးတဲ့ကောင်ကသူစီးမှုထားတဲ့ပညာရက်တွေအဲ့ကြလေအကျိုးပြုလေအဲ့လိုဖြစ်တဲ့ကသူကလောကကြီးထဲမှာသုံးဝင်လာတာပေါ့ဟုတ်လားတို့ဗမာပြည်မှာပြန်ပြီးကြည်စမ်းကြည့်ပေါ့နော်ခေါင်းဆောင်ဖြစ်တဲ့သူကိုပြန်ကြည့်ဘုရားအောင်ဆန်းရုပ်ကိုမင်းတို့ငါတို့ကအမြဲတမ်းငွေစက်ကူထဲမှာတွေ့နေရတော့သူ့ကိုကြည်ရတဲ့စိတ်ရှိလို့ကြည်နေရတာသူ့ရုပ်ကြီးကြည်သမ်းမှလားနှခမ်းတွဲကြီးနဲ့ရုပ်ကဒဇဲမှမလားဒဇိမ့်စိတ်သေချာပြန်ကြည့်နော်မင်းတို့ဘုရားအောင်ဆန်းဆိုတဲ့ရုပ်ကိုဘုရားအောင်ဆန်းဆိုတဲ့ဟာကိုဖြတ်ပြီးတော့လူတယောက်နေတဲ့ကြည့်ဆိုင်သူ့ရုပ်ဒဇဲမှမလားသခင်စိုးလို့သခင်ပန်းထုံးလို့အမလီတုံးလိုက်တဲ့ရုပ်မှအားနာမလားပြောရတာနော်တော်တော်တုံးပါလေဗမာပြည်မှာထင်ရှားတဲ့လူတွေပြန်ကြည့်သမ်းမှာရုပ်ဆိုးတဲ့လူတွေကြီးပါပဲရုပ်ချောတဲ့လူစား 1% ပေါ့100နှုန်းတော့မရှိကောင်းပြီအဲ့ဒီကနေပြန်ပြီးစဉ်းစားလိုက်တဲ့အခါကျတော့အမေကဘာနဲ့တောင်ချီလာတယ်နော်ကြီးကျယ်ဆွတ်ပြောလိုက်အောင်ပါအမေရိကန်ပြည်မှာတဲ့တမတာကြီးတွေ39ယောက်တော့ဘုရော40လောက်ဖြစ်သွားတာမသိဘူးကွာငါဖတ်တော့ကတော့39ယောက်ပါလားကွာအဲ့ဒီ39ယောက်ရှိတဲ့ထဲမှာတဲ့ရုပ်ချောတဲ့တမတာ9ယောက်လောက်ပါဘူးတဲ့အဲ့ဒီ9ယောက်လောက်ကိုတဲ့အမေရိကန်ပြည်သူတွေကိုပြန်ပြီးတော့ဓာတ်ပုံကိုပြပြီးသူဘယ်သူလဲလို့မေးတဲ့အခါမှာသမတတော့ဖြစ်ခဲ့မှုတွေထင်တယ်လို့ပြောတယ်နာမည်မသိတော့ဘူးဟုတ်လားမင်းကြီးတော့တရားမှာ99ယောက်မသိဘူးနောက်ဆုံးမကြတော့သမတကြီး9ယောက်လောက်ကိုမေးကြတဲ့ခါကျတောက်ခနဲ့ပြောနိုင်တယ်သူကဘယ်လိုသူကဘယ်လိုပြောနိုင်တယ်အဲ့ဒါဘယ်လိုတွေလဲဆိုကြည့်တဲ့ခါကျအဗရာဟမ်လင်ကွန်ဂျက်ဖာဆင်ဂျော့ဂျ်ဝါရှင်တန်အဲ့လိုဟာမျိုးတွေအကုန်လုံးပြောနိုင်တယ်အဲ့ဒီသမတတွေအကုန်လုံးဟာတရားမှရုံမချောဘူးအဲ့တော့တဲ့ကမ္ဘာလောကကြီးကိုဖန်တီးတယ်ဖြစ်တဲ့မှာတဲ့ရုပ်ဆိုးတဲ့လူတွေနဲ့ရုပ်ချောတဲ့လူရှင်းလိုက်လို့ရှိရင်ကမ္ဘာကြီးတို့ကရုပ်ဆိုးတဲ့လူဖန်တီးတဲ့လောကကြီးအဲ့ဒါဗျာပေါ်ဒီပေါ်စပြောတာမထင်နဲ့သေသေးချာချာကိုသူတေသနာလုပ်ပြီးပြောထားတဲ့စကားဗျာဒါကြီးကောင်းပြီရုပ်ဆိုးတော့ရုပ်ချောတော့ဘာဖြစ်တော့ဆက်ပြောလိုက်ကြအောင်ရုပ်ဆိုးတာနဲ့ရုပ်ချောတာဘာကွာပါလဲဆိုတဲ့အခါကျတော့ပထမတစ်ချက်ကရုပ်ဆိုးတဲ့သူကသူကလောကကြီးကသူ့ကိုအတားကြီးလက်မခံအဲ့ဒါဝင်းဝင်းအောင်လုပ်ရတယ်အမေစကားဆက်ပြီးတော့ပြောလိုက်ပါမင်းတို့မင်းမရှာတွေတွေ့မှာပေါ့မင်းမရှာတွေလို့ဆိုလိုက်လို့ဟိုလိုမင်းတို့အထင်မသေးနဲ့နော်အားကောင်းမောင်းတော့ယောက်ျားတွေကဒီကောင်းဟာတွေကအချောက်တွေဘာညာပါမလို့နဲ့နော်မင်းတို့ရဲ့အစောစအများကြီးရှိရတယ်ရှိတယ်နော်သူတို့ခင်ဗျာမှာအချောက်လိုတဲ့ခုံဟာရှိတဲ့မင်းမရှာလို့လဲပတ်ဝန်းကျင်အပိခါပြီးတော့သူတို့ခင်ဗျာတော့လောကကြီးကိုဝင်ဝင်အောင်တော့ကိုကြိုးစားရှာတာဘယ်လောက်ထိအောင်ကြိုးစားတယ်ထင်လဲမင်းတို့မင်းအချောက်တော့မင်းဘုံငါချက်တယ်မင်းအချောက်တော့မင်းအလှပြင်းနေတတ်သလားဟာသွားမလုံးနဲ့တော့တကယ်တော်တာနော်သူကအဲ့မှာအဖက်ဖက်မှာအိမ်အလှပြင်းကြီးအစပန်းထုံးကြီးအစသူတို့တတ်နိုင်အောင်သူတို့အတိမတ်ပြောင်ကြိုးစားတယ်ဘာလို့သူတို့မှာ handicap ခေါ်တာပေါ့အင်းလို့ဆိုတော့ဒီပန်းနေရင်ချင်းရှာတာသူတို့ရဲ့ဘဝလေးကဒီလိုမှဒီမိမရှာဖြစ်တဲ့ဆိုရင်သူတို့ဖြစ်ချင်လို့ဖြစ်တာမဟုတ်သူတို့ရွေးချယ်ခွင့်မရှိဘူးဒီယောက်ျားဟော်မုန်းမိန်းမဟော်မုန်းဆိုတာရှိတယ်ကွာအဲ့မင်းယောက်ျားဖြစ်နေလဲမိန်းမဟော်မုန်းပါတယ်ကွာငါမိန်းမဖြစ်နေယောက်ျားဟော်မုန်းပါတယ်အဲ့လိုဆိုဥမာဆိုတာယောက်ျားဟော်မုန်းက20မိန်းမဟော်မုန်းက80ဆိုရင်မိန်းမဖြစ်သွားတာပေါ့ဒါမဲ့လို့တခါမိန်းမဟော်မုန်းက20ယောက်ျားဟော်မုန်းက80ဆိုပြန်တော့လေမင်းခုနမိန်းမဖြစ်သွားတာပေါ့သို့တော်လည်းပဲဘယ်နဲ့ဖြစ်လဲဆိုတော့ယောက်ျားဟော်မုန်းက60မိန်းမဟော်မုန်းက40ဆိုတော့သူကဟော်မုန်းကမနဲ့မတာဖြစ်တဲ့ခါကျယောက်ျားပဲဖြစ်လာတော့လေမိန်းမအငွေတွေကပါတာသူတို့ခင်ဗျာဒီဘဝ
ဂျင်းတော့ကွာဗီဇာလေးကြောင့်ဘယ်လိုဖြစ်လာတာဖြစ်လာတော့သူတို့စိတ်တွေကညံ့နိုင်လို့တော့မထင်နဲ့နော်မင်းတို့ကြိုးစားမှုဝိရိယမှာမင်းတို့လည်းအများကြီးကြီးနေတယ်ကြီးအောင်ကြီးတယ်လို့ငါပြောချင်တယ်ပေါ့ဘာလို့ဆိုမင်းကယောက်ျားစစ်စစ်ဖြစ်နေခါကျလောကကြီးအလိုလိုလည်းနဲ့ယောက်ျားဟိုမှာယောက်ျားကလည်းလက်မခံမိမကလည်းလက်မခံအဲ့လိုဖြစ်တော့သူတို့ခမရမှာအည်ရှိရှိအောင်သိကြိုးစားရှာတာဒါကြောင့်မလို့ပဲမင်းတို့ပြောတဲ့အချောက်လို့ခေါ်တဲ့မိန်းမရှာတွေမှာတော့မင်းတို့ရဲ့အများကြီးတော်တဲ့အည်ရှိနေရှိတယ်ဆိုတာအတိမပြပါဒါတော့ခုဆက်ပြောချင်တာအဲ့ဒီမိန်းမရှာရောက်ချင်တာကိုငါပြောချင်တာမဟုတ်ဘူးပြောချင်တဲ့ဒီဘက်ကရုပ်ဆိုးတယ်ပဝန်းကျင်ကလည်းမခံဘူးလောကကြီးကလည်းမခံဘူး तू ကဘာလုပ်ရလဲဆိုတဲ့ခါကျ तू ကအဲ့ဒီလောကကြီးကလက်ခံအောင် तू ကအဆုံးကိုကြိုးစားရပြီကြိုးစားတဲ့ခါကျအဖက်ဖက်မှာတော်အောင်ကြိုးစားတယ်စကားပြောကောင်းအောင်ကြိုးစားတယ်ပညာတတ်အောင်ကြိုးစားရတယ်ကွာနာမည်တွေဖွင့်ပြောလို့မကောင်းလို့ပါပဲထားပါတော့သူတို့လည်းပဲအာနာပါတယ်စွတ်ပြောတိုင်းပဲဒီဗမာပြည်မှာရှိတဲ့ဆရာဝန်ကြီးတွေရှိတဲ့ specialist တွေရှိတယ်အဲ့ဒီဥစ္စာတွေကတယောက်မှရုပ်ဆိုးတာငါသိမတွေ့ဘူးအဲ့တကယ်ကိုလုခဲ့သူတို့ဘာလို့ဆိုသူတို့ရဲ့မသိစိတ်ကသူတို့တွန်းပို့ထားတယ်အဲ့တော့ဘုရားကပြောတယ်ပေါ့လေရုပ်ဆိုးတဲ့ကလေးတွေကသူတို့ကိုသူတို့တိတ်တော်အောင်ကြိုးစားရတယ်ကြိုးစားရတဲ့အခါကျဘာဖြစ်လာလဲဆိုတော့တစ်ဖက်ဖက်မှာတိတ်ထူးချွန်သွားတယ်သူတို့လောကကလက်ခံတယ်လို့ရတယ်ဘာကြောင့်လောကကလက်ခံတယ်လို့ရလဲဆိုတော့အရေးကြီးပြီနော်သတိထားနော်သူတို့ဘဝကိုသူတို့လက်ခံလိုက်လို့ပဲသူတို့ဘဝကိုသူတို့လက်ခံလိုက်တယ်တော့ငါရုပ်ဆိုးတယ်ဆိုတာလက်ခံလိုက်တယ်မင်းလက်မခံဘူးလားတမီးကောင်းပါလေညီရုပ်ဆိုးတယ်လက်မခံဘူးလားငါရုပ်ဆိုးတယ်ဆိုတာလက်မခံဘူးလားအဲ့လက်မခံမဲနဲ့ငါမှအယုတ်ဆိုးရှာတယ်အော်ငါခမရတနာပါတယ်အဲ့လိုလုပ်နေပါလားမင်းကတော့နေစားပါငါရုပ်ကြီးကအသားပဲတယ်ကြောက်ပါမှလည်းပါတယ်ရုပ်ဆိုးတယ်အဲ့ဒီဥစ္စာမင်းကဝင်းနေနေပါလားဝင်းနေနေပြေးလိုက်ပေါ့ကွာဒါပေါ့ပြေးတော့လူလုံးနေနဲ့ပြေးဟိရောမသေးခြင်းတော့ဘယ်လောကကြီးမှာအောင်မြင်လို့ရှိရင်အဲ့ဒါလက်ခံလိုက်ပါငါဒီကြားတဲ့နေကောင်းပြီငါရုပ်ဆိုးတယ်လောကကြီးကလက်မခံဘူးကောင်းပြီငါချတယ်အဲ့ဒီစိတ်မျိုးရှိလို့ရှိရင်မင်းအောင်မြင်လာပါပဲအဲ့တော့မိကိုမင်းပြန်စမ်းကြည့်ပေါ့ဒီကနေလက်စစ်တက်တော့မယ်နော်တစ်စစ်တက်တော့မယ်နော်သွားကောင်းပြီမင်းကြောင်းနေဘူးလားကြောင်းမနေနိုင်ဘူးလားကောင်းမင်းကဆင်းရလားကြောင်းမထားနိုင်ဘူးလားလက်ခံလိုက်တော့ကြောင်းမထားနိုင်မင်းဆင်းရတယ်လက်ခံလိုက်ပေါ့လက်မခံလိုက်ဖဲနဲ့မိကိုမင်းအော်သူများတွေမှာဖြစ်ကြောင်းနေနေရှာတယ်ငါဖြစ်ကြောင်းမနေနိုင်ဘူးလို့မင်းကဝင်းနေတယ်ပဲကောင်းလားပြီးတော့ပြီးပြီတားလိုက်မင်းတို့ကပြီးတော့စစ်တပ်တုံးတာပြီကောင်းတာတော့ကိုယ့်ဘာကိုယ်တတ်ပြီးလိုက်ကောင်းလို့မဟုတ်ပါဒါပါပဲမသိကြဘူးလားဆက်ချဘာကြောင့်လဲဆိုတတ်ပြီးနေတဲ့ကောင်တွေလောကကြီးသိမလို့ရပါဘူးသိဝင်းမနေနေပါနဲ့မင်းပြေသွားလို့ဘယ်သူမှဝင်းနေမှာမဟုတ်ငါခဏခဏပြောရဘူးပါလေဟုတ်လားတန်ညိုတစ်ခုကိုသစ်သားပုံကိုရိုက်ခဲ့ဓာတ်ဆိုရိုက်ခဲ့သစ်သားထဲမှာတန်ညိုဝင်သွားတာပေါ့ဘာကြောင့်လဲဆိုတဲ့ခါကျတန်ညိုကမာတယ်လေသစ်သားကပြော့တယ်လေပြော့တော့တန်ညိုနေဖို့အတွက်ကိုသစ်သားကဒီဟာဖယ်ပေးလိုက်ရတယ်ငါခဏခဏပြောရဘူးပါလေဟုတ်လားတန်ညိုတစ်ခုကိုသစ်သားပုံကိုရိုက်ခဲ့ဓာတ်ဆိုရိုက်ခဲ့သစ်သားထဲမှာတန်ညိုဝင်သွားတာပေါ့ဘာကြောင့်လဲဆိုတဲ့ခါကျတန်ညိုကမာတယ်လေသစ်သားကပြော့တယ်ပြော့တော့တန်ညိုနေဖို့အတွက်ကိုသစ်သားကဒီဟာဖယ်ပေးလိုက်ရတယ်မင်းပြောဖယ်ပေးလိုက်ပေါ့သူကနေပြီမင်းသေပေါ့ကွာဒါပါပဲမင်းဆင်းရလားဆင်းရတာကိုလက်ခံလိုက်ပါမင်းကြောင်းမနေနိုင်ဘူးလားမနေနိုင်တာကိုလက်ခံလိုက်ပါဒါပေမဲ့အဲ့မနေနိုင်ကြတဲ့ငါဘာလုပ်လို့ဆိုဆက်စမ်းပါပြောကျင်တဲ့အိဗယ်တစ်ချက်ထည့်ရမင်းပြစ္ဆခအခြေအနေပဂရိအခြေအနေကိုလက်ခံလိုက်သမှာအပိမတ်လိုက်သမှာငါညံ့ရင်ညံ့တယ်ဆိုတာလက်ခံလိုက်သမှာလက်ခံပြီးတော့မှအဲ့ဒီညံ့တာကိုဘယ်လိုတော်အောင်လုပ်လဲဆိုတာစဉ်းစားပါဒါအရေးကြီးတယ်ငါပြောတဲ့ခေါင်းစဉ်မှတ်မိလားလက်ခံလိုက်သမှာမင်းရုပ်ဆိုးလားရုပ်ဆိုးတော့လက်ခံလိုက်ပေါ့မင်းဆင်းရလားဆင်းရလက်ခံလိုက်ပေါ့ပညာမတတ်ဘူးလားအဲ့ဒါဝင်းနေနေမှာငါပညာမတတ်ဘူးလက်ခံလိုက်ပါတတ်အောင်လုပ်ပဲဆိုရင်ဆက်လို့ရတယ်လောကကြီးမှာတော့လက်ခံရတယ်တော့အဲ့လက်ခံတယ်ကျူးရတယ်ဆိုတာသတ္တိပေါ့အင်္ဂလိပ်လိုတော့ moral courage လို့ဗမာလိုဆိုသိအပ်တတ်တယ်တို့ဗမာပြည်မှာဘယ်လောက်ဖြစ်အောင်ဖြစ်နေလဲဆိုရင်ငါတခါကျသိမကောင်းဘူးကိုပြောလိုက်အောင်မယ်စောင်းဝမှာခလေးတွေကခိုးချတယ်ဆရာမကိုလက်ထိုးပြီးတော့လူကြီးပေးပြီးတော့တိတ်ဖို့ပေးပြီးတော့အောင်မလို့ကြိုးစားတယ်အဲ့ဒီကောင်တွေလောကမှာကြီးပွားမဲ့ကောင်တွေမဟုတ်ဘူးဘာကြောင့်လဲဆိုတော့သူတို့ရဲ့အခြေအနေကိုပဂရိအခြေအနေကိုလက်မခံနိုင်တဲ့ကောင်
Han Sangin account. Maho Daniel, go Patago, position Yabu, do that account. Oama Magona, great damage you, Ericovia, outside of the Pimecom. Manamione, Namanamion. Fellowship to Yakina Kamecom. Pajanotro. Loga Yima, Gogo, Kaya, Gogo, Makailushi, Nima, Gogo, Makaya, do Yakina Karate. Ericomia, do Yakina Kamecom. Namion. Also, Loga, don't be on the sword, they be one. Jimmy, Manamione. Kamen, do not be the never be. To the young Yamrigo, Bimani. They go me like an Aljuza. Come, Juzaro. CIA, Beha Juza, Male, Midiasi. Tata Josie. Victoria Buguno, I'm Lizarino. Tata Josie here. They were Tota, I don't just think in your answer, my father's ready to go, not doing it. Era Balesro. A star to our mere food. Lavino? Call me. Na mino so gaပြောပြီငါရုပ်ကြီးကနာတယ်လို့ပြောခဲ့တယ်မို့လားအဲ့ဒါငါပဲဇာတ်မင်းသားလှုပ်ချင်လို့ရမလားရုပ်ရှင်မင်းသားလှုပ်ချင်လို့ရမလားအလုံးလုံးတော့ဖြင့်အဲ့ဒီမှာလူချမ်းဖြစ်မှာပေါ့ဇာတ်မင်းသားထိုးပက်လက်လာလိုက်ပြေးလိုက်အဲ့မှာအဒါဆန်းပြီးတော့မှနှခမ်းသွေးထောင်အထိုးခံပြီးတော့မှငါအဲ့မှာရုပ်ရှင်နဲ့ပါမှာပေါ့ငါမလုပ်နိုင်ဘူးတတပြောစိတ်ကဘာပြောတယ်လဲမင်းဟာတဲ့တစုံတစ်ခုသောအကြောင်းကြောင့်မအောင်မြင်နိုင်မှုဆိုလို့ရှိရင်အသာထုတ်ပြီးအောင်မြင်ကြရရှိပါတယ်တဲ့မင်းဟာတဲ့အတန်မကောင်းလို့မို့လို့အဆိုတော်မဖြစ်နိုင်ဘူးဆိုရင်တဲ့အကောင်းဆုံးသချင်းဆရာဖြစ်နိုင်ပါလေအကောင်းဆုံးစမ်းမရဆရာဖြစ်နိုင်ပါလေအဲ့ဒီအစားထိုးဟုတ်တယ်မင်းလောကမှာမင်းအဆိုတော်ဖြစ်နေမင်းအတန်ကဘဲတန်ထွက်တော့ဘယ်နဲ့လုပ်လဲကဲဖြစ်တော့ဟင်လောကမှာအတန်ရဲ့ဆန်းရဲ့ညံရဲ့ကန်ရဲ့သူ့လိုမရဘူးသမင်းဆိုတော့ဥစ္စာလဲစလုံးတုတ်ချင်တုတ်တာသိကျင်သိတာသမင်းကပြော့ချင်ပြော့တယ်ကြမ်းကျင်ကြမ်းတာဒါလုပ်လို့မရဘူးကန်တို့ညံတို့ဆန်းတို့တူလို့မရဘူးကဲငါကဲဆိုကြပါစို့အတန်ကောင်းချင်ပါပဲကောင်းလို့မကောင်းလားပဲနဲ့ဘယ်နဲ့လုပ်လဲမမရဲ့အတန်မျိုးငါဘယ်နဲ့လုပ်ရမလဲဟိုမိမကောဆဲတာတောင်မှနေဝေချိုးတယ်မိမတို့ကဲဘယ်နဲ့လုပ်လဲအဲ့ဒီဆိုလို့ငါအတန်မကောင်းဘူးတဲ့အစားထိုးမှာပေါ့ငါအကောင်းဆုံးအချင်းဆရာပြောလို့မှာပေါ့အကောင်းဆုံးဗီတရားဆရာပြောလို့မှာပေါ့လောကကြီးမှာမဲ့အစားထိုးအောင်မြင်စရာတွေနေရာတွေအများကြီးရှိတယ်နော်မင်းတို့သတိထားတော့အဖက်ဖက်မှာမင်းကြိုးစားကြလို့ရှိရင်နေရာတကာမှာတကားတွေပွင့်နေတာရှိပါတယ်အဲ့ဒီဘက်ကိုကြိုးစားသမှာအခုကြည်စမ်းကလေးတွေကစားမွေးမှာခိုးဖြေတယ်ဘာလုပ်တယ်ဆိုအဲ့ဒီဥစ္စာဘာလဲဆိုလို့ရှိရင်ကိုမကြည့်ဝင်တဲ့ကောင်လေးလုတ်တော့အမှန်တိုင်းဒါဖြစ်ရင်ဆရာရဲ့တချို့လူတွေကတော့ခိုးဖြေပြီးအောင်းနေကြတာဘယ်နဲ့လုပ်မလဲဆိုတော့ငါလည်းမတတ်နိုင်ဘူးအဲ့ဒါတော့သူကမင်းကိုမစဉ်းစားဘူးလို့ငါပြောတာဒါမှအဲ့ခိုးဖြေပြီးအောင်တဲ့ကောင်တွေကဘယ်တော့မှရေရှိမှကြီးပွားမှမဟုတ်ကြတော့ငါပြောလို့ခိုင်းတို့တစ်ခါပြန်ပြီးတော့ပြန်ကောက်ကြအောင်ဟိုးရှိပိုင်းကပြောခဲ့တဲ့ဥစ္စာတွေမှာပြန်မှတ်ပြီးလိမ့်မယ်မင်းတို့နော်ဒီရုပ်ကလည်းနော်နာတယ်တယောက်ကချောတယ်အခွင့်အရေးလွယ်လွယ်ရတယ်တယောက်ကကြတော့ရုပ်ကဆိုးပါရဲ့ဒါမဲ့လို့လောကကြီးကိုချစ်ကပ်နိုင်အောင်ကြိုးစားတော့သူကပညာတို့ဘာတို့ညာတို့အဲ့ဒီဘက်မှာတော်အောင်ကြိုးစားတယ်ဆိုတယ်ပြောခဲ့ဘူးတယ်မှတ်ပြီတယ်နော်ကောင်းပြီဟောသူပြတ်ပြောင်းအင်္ဂလိပ်မာလာကျောင်းမှာပေါ့လူတွေကိုအကုန်လုံးလက်ညှိုးလျှောက်ဖြတ်ခဲ့တာအင်္ဂလိပ်မာလာဆိုတာကဒီပါဠိလိုဟိန္ဒူလိုဆိုရင်အင်္ဂလိပ်မာလအင်္ဂလိပ်ဆိုတာလက်ညှိုးမာဆိုတာပန်းကုန်းလက်ညှိုးပန်းကုန်းဆွဲတဲ့သူဆိုတဲ့အဓိပ္ပာယ်ရှိတယ်အဲ့ဒီမှာတာမန်လူဘဝတော့လက်ညှိုးတွေဖြတ်လိုက်တဲ့ကိစ္စကအကုန်လုံးထက်တော့ငါအဖေကိုလက်ညှိုးဖြတ်တဲ့အမေကိုလက်ညှိုးဖြတ်တဲ့ဦးလေးကိုလက်ညှိုးဖြတ်တယ်ဆိုတော့သူ့ဘောအညှိုးကြည့်လိုက်ကြတာပြောမနေနဲ့တော့ဘလောက်ပြောင်ကြည့်လဲဆိုတော့သူ့သားတွေဆုံးကထွက်တဲ့ကမှဂဲနဲ့ပေါက်တာနဲ့ဒုံနဲ့ပြစ်ချတဲ့ဒုက္ခကိုရောက်တွေးတဲ့တန်ရုံနဲ့ပြန်လာတော့မြတ်စွာဘုရားကသူ့ကိုဂိုင်းခုနကပြောမိခင်များကိုပြိတ္တိဖွားတဲ့အခါမှာတက်တက်တာဖွားတဲ့အောင်ဆိုအင်္ဂုလိမာလာကိုတုတ်ကိုပြလိုက်တဲ့ခါကြတော့မှဒါလူတိုင်းနဲ့ဆန်တဲ့ကိစ္စဖြစ်လာပြီဘယ်မိမှမဆိုမျက်နှာမြင်ရတော့မယ်ကိုသမီးလည်းမျက်နှာမြင်မယ်ကိုနှမလည်းမျက်နှာမြင်မယ်ကိုအမေလည်းမျက်နှာမြင်ရမယ်ဆိုတော့အဲ့တော့မှအကုန်လုံးဆုံးနေဝိုင်းလာတော့ကြည်စမ်းကျန်တဲ့နေရာမှာဘလောက်ညံ့အဲ့ဒီတုတ်ကလေးတစ်ခုကိုပြလိုက်ထားတဲ့အကုန်လုံးရဲ့ချစ်ချင်းကိုခံလာရတယ်ကြည်စမ်းအစားထိုးအောင်မြင်မှုတွေတော့ကျန်တဲ့နေရာမှာမအောင်မြင်ဘူးလေသူအဲ့ဒီမှာအောင်မြင်မလားအဲ့တော့ဆက်ပြီးတစ်ခါပြောလိုက်မယ်ဆိုရင်အယုတ်ဆိုးတဲ့သူတွေကအောင်မြင်တယ်ရုပ်ချောတဲ့သူတွေကြတော့ခုနကယောဂအလွယ်တူလက်ခတ်တယ်အဲ့ဒီမှာရုပ်ချောတဲ့မိန်းကလေးတွေကြက်ကြက်သတိထားဒီမှာပြောတော့မယ်ရုပ်ချောတဲ့ကောင်လေးတွေကြက်ကြက်သတိထားသူတို့လောကကြီးကသိအလိုလိုက်တယ်
allu like that kaja, allu like that do jam. Whatever, young dead no. Don't down there, think of that. Listen to a choice, think of that 3 times. Any other Pataluna, play over there, not a do you. Mingria, Choluchi, Toto Luvea, I draw thingy by. Not tell the young man, see, I feel like your words are to be solution. Chapter 11. Your words are to the middle Bianson like you. Your words are to the me, I can't do my your words are gone now. I do, turn out the first week, your words are, hey. Double, I took Mr. Bulai, Lava, a kind of a zinger, salad out of the weather to be. But you know, then you come out the weather to do. Don't ever, ah. Dobby, take on the teacher, what? Who go in the cook of a gun and love her moon. Head, 2 Palare, who said I, Diva Charlie, I must do your money, paying a value your money. Who go on being good, who go on teacher, I must. In bed, there could have gone, take who little mamma, basically, the most shark cardi value. I mean, how cardi is a sinalogy. How long there are Piosia? A keke barely. Piosia comment. Papa, keke bar. A keke balushino, that the other government. A keke by Loga, my Piosia Mugano, when the retire. A keke. Take my job, no, you know, Loga, you beyond, look behind a pizza, you know. I tell you about the Gaza Military. Area, Nigma. Saja Kajaro. Uma impediment. Yo, Jadahi, yo, Tabiladi, Tabiladi Kaja, I use for a mentally dear little, to Banabera. Go. A lu like can't hire, mentally, let him, Jadahi, Tabiladi, to the Imbeka popular, oh, you Jadaja. Oh, just think of it. Sama Yajali dear Petema, I Jadai treasure, Pijata, who go ha. Pick up, listen, ham, listen, tell me, don't me, you talk about, how I'm in a big one. You're there. Tell you, whenever you saw a climali, spoiled color, in little so. Loga, a lulai canaro, a young den, the climali, let him a young rider, but a umali, Peggy about you. You are the Sara. You can give me a color. Yeah, yes, Savai, living Sara. Savai, and I see Yimji River, Jetahin Sabuda, Larry Guy, Jetahin Sabuda. Jeremy, Any Hanuma, I wouldn't look at a share, big retire. Then I think of it. Hey, Lulu, Nina, who must have to move out of your Hey, Nina, Sally, Nina shall to move out of all of them. I said, I come early and it may not have a Lazama, Lava Nina, Yo, now Kobe and the Bajan. I tell him, never you are the Mazuma, Aidoma, there be 3 about it. No more illusion, 2 deals of your was I could get them. That's the front of Hugo. Closing you for coming. Loga ye, Slare, the job, Loga ye, 50 Tajin cargo, and Lulate Tajin cargo, Migley. Slare, Migley, Slare, Comedy, say good loud, Jurano. You please Lalo, Loga ye, Lulate the job. Just think what I'm Burma shipping. 3 Hava. Kami. Tigani is Slido. Kananga, you're every day. You're a biggie. You should have 3 through Juare, you got a really through my Alulaka as well. Come, you fly a Kauli, come a little village. You should have 3 down through Junabi, Elucia Lusana. We don't know why you are like Milano. You shouldn't be a banner to lesser. You should have 3. A swim of pie, swim of bias, Chinese. And how high look. A swim of town balushi, swim of correct. A swim of pet balushi, gay correct. A swim of fellow balushi, high look. Any high dinner, Belu Hamiliso. You are a swim of fellow balu, too good to Balu. No mount down lower. Big fun enough, no mount. So those Sene, high dinner, Torama do, Sianye. Maybe swim. So those Sena, Pietore, Tore, hang a balu. Any those Sene. So, Pammy, Tesla, Lemon, Lady Chubaka. Lady Chuga. As I told the Obo, Sima as well as I checked about the Angle, baby war. This at the one. Any high there, no more below than the associate. No, Tibet, I looked at Lugari, Lugaria, Gilbert, Nadia. Torema, the general kindness city, but in Yare. Torema, Sinia, high net will be so ye. General Sinia, say, the law of Pirabo. Female who are liable, no more later, say, a shooting and Guy. Sema, a shooting is a minute, so I did a blood. I don't.
ရုပ်ဆိုးတဲ့ပြီးတော့ဘာနဲ့တူဆိုသူတို့ကအစွဲမပါတော့သူဟိုင်းတယ်လို့ကျန်တဲ့အပိုင်းမှာထက်မြက်အောင်သူကလုပ်တာကောင်းပြီသူတို့ကဟိုင်းတယ်လို့ဖြစ်လို့နာမကိုထက်မြက်အောင်လုပ်တယ်ဆိုတဲ့အခါကျတော့မင်းတို့ရုပ်ဆိုးတဲ့ကလေးတွေကြက်တက်ကြည့်တော့ရုပ်ဆိုးတဲ့ကလေးတွေလက်ခံနေအောင်ကြိုးစားကောင်းပြီရုပ်ဆိုးတဲ့ကလေးတွေကလောကကြီးကအလိုလိုက်ထားတော့မင်းတို့ကနည်းနည်းနော်ပြည့်စည်တယ်နော်သတိထားနော်မင်းတို့စိတ်ကောက်တတ်တယ်နော်အလွယ်တကူရတယ်လို့ထင်တယ်နော်အဲ့ဒါလေးပြန်ဖြစ်အောင်လုပ်တဲ့ဆိုတာကြောင့်မိတို့ရုပ်ချောတဲ့သူတွေကတိုးပြီးလှုပ်ချင်သူတို့တဲ့ဘိုးတော်တပန်းသားတွေအဲ့ဒါသိစိတ်ပါလဲဆိုတော့ငါဒီမှာစကားဆက်ပြီးလို့ပြန်ပြီးပြောလိုက်ရအောင်အဲ့တော့မင်းတို့တခုပြောချင်တာကရုပ်ဆိုးတဲ့သူရောရုပ်ချောတဲ့သူရောလောကကြီးမှာမင်းတို့တကယ်လှုပ်ချင်တကယ်ဖြစ်နိုင်တယ်တကယ်ကြိုးစားရင်တကယ်ဖြစ်နိုင်တယ်ဆိုတဲ့အကြောင်းငါပြောခဲ့ပြီအဲ့ဒီမှာရောတွဲဥဖို့နိုင်တဲ့တို့မင်းတို့မင်းကြီးနဲ့ပြောတဲ့စကားလေးကိုငါပြန်ထည့်ပြောခြင်းတယ်မင်းတို့မင်းကြီးကရောတွဲဥဖို့နိုင်ကိုမေးတယ်တဲ့ဖူးနိုင်တဲ့မရှိတာတဲ့မသိတာခက်တယ်ဆိုဟုတ်သလားဟဲ့မှန်ပါဗျာဟုတ်ပါတယ်ဗျာမသိတာတဲ့ခက်တာရောရှိသေးလားဆိုရှိပါတယ်ဗျာဘာလဲဖူးလိုက်ဆိုမလုပ်တာပါဗျာဖူးလိုက်ဘာကြောင့်မလုပ်တာကိုခက်တယ်လဲဆိုတော့မှန်လားပါဗျာမရှိတာလဲရှိအောင်လုပ်ရင်ရှိပါတယ်ဗျာမသိတာလဲသိအောင်လုပ်ရင်သိပါတယ်ဗျာမလုပ်တာကတော့ဘာမှမဖြစ်နိုင်တော့ပါဘူးဗျာဒါကြောင့်မို့လို့မလုပ်တာအခက်ဆုံးပါဗျာမရှိတာတဲ့မသိတာခက်ပါတယ်မသိတာတဲ့မလုပ်တာခက်ပါတယ်ဗျာလို့ဆိုတော့မင်းတို့မင်းကြီးကမောင်မင်းစကားပညာရှိရဲ့အဖြစ်ပြီးပါပြီတဲ့ဆိုတော့လက်ဝတ်တော်လက်စွပ်တကွင်းချုပ်တော့ချက်ချင်းပြေးသနာတော်မူတယ်ဒါငါကြားဘူးလားနော်အဲ့တော့မင်းတို့လည်းပဲပြောချင်တဲ့ဥစ္စာကရုပ်ဘလောက်ပဲချောနေနေပိုက်ဆံဘလောက်ပဲရှိနေနေမလုပ်တာဘာမှမဖြစ်နိုင်ဘူးသဘောပေါက်အဲ့တော့ခေါင်းကပြောခဲ့ပြီရုပ်ဆိုးတဲ့သူတွေလောကကြီးကနေတော့မျက်နှာသာမပေးတဲ့သူတွေလောကကြီးမှာကြီးပွားလာတဲ့ထုံးကားလာတဲ့လောကကြီးတစ်လုံးကိုတစ်ခုလုံးကိုအယုတ်ဆိုးတဲ့သူတွေကဖန်တီးသွားတယ်အဲ့ဒါတွေကိုပြောခဲ့ပြီဗမာပြည်မှာပဲကြည့်ကမ္ဘာသမိုင်းမှာပဲကြည့်နော်ကမ္ဘာမှာသိဖြစ်ရှားခဲ့တဲ့ဆိုကရတိဆိုလို့ရှိရင်ရုပ်ဆိုးလုံးလို့မလို့သမိုင်းမှာတေးရတဲ့လူတကယ်ကိုယုံကြည်ရတော်ဆိုးတာဒီငါတို့လောက်နေနေပဲဆိုတော့ရုပ်ဆိုးတာအဲ့လောက်ဆိုးခဲ့တာဒါမဲ့လို့ဒီနေ့ထိသူ့သမိုင်းမှာတင်းပြီးကြံနေခဲ့အဲ့တော့ဘာကြောင့်လဲလို့ဆိုတော့သူကလုတ်ခဲ့လို့ပဲအသားထုတ်အောင်မြင်မှုရှာခဲ့လို့ပဲအဲ့တော့ရုပ်ချောတဲ့ကလေးတွေနော်မင်းတို့ဆက်ပြီးတော့မကြိုးစားလို့ရှိရင်မင်းတို့နောက်ဆုံးမိပါသူများခိုင်းတာခံရပါပဲဆိုတော့ပေါ့အဲ့ဒီကနေဆင်းတက်လိုက်တဲ့ခါကျတော့ကောင်းပြီဆင်းရဲတဲ့သူနဲ့ချမ်းသာတဲ့သူတွက်လိုက်ကြစောစောကပြောရတဲ့ထဲမှာဆင်းရဲတော့ကြောင်းမနေနိုင်ဘူးကြောင်းမနေနိုင်တော့ငါဟာကြောင်းမနေနိုင်ဘူးငါဆင်းရဲတဲ့ချွတ်တဲ့ပညာမရှိဘူးဆိုတာအဲ့ဒါလက်ခံလိုက်ပါလို့ငါပြောခဲ့တယ်အဲ့ဒီလိုပဲပိုက်ဆံရှိတဲ့ကလေးတွေကလည်းပြန်ပြီးစဉ်းစားပါငါကြောင်းနေနိုင်တယ်ငါဟာပိုက်ဆံရှိတယ်လက်ခံလိုက်ပါအဲ့တော့မှငါဟာကြောင်းနေနိုင်တယ်ပိုက်ဆံရှိတယ်ဒါမှငါကြောင်းပြင်းနေတယ်ငါလက်ဖိတ်ဆိုင်မှာအချိန်ကုန်နေတယ်ငါဟာစာမှုမှာခိုးချတယ်ဆရာတို့လက်ဆောင်ပေးပြီးတော့အောင်လုပ်နေတယ်လက်ခံလိုက်ပါလက်မခံတော့ဘာဖြစ်တော့ဘာမှဖြစ်ဘယ်တော့ကျင်းဖြစ်မှာပေါ့ကွာဒါပါပဲသူများခိုင်းတာခံရမှာပေါ့မင်းဖေပိုက်ဆံရှိတယ်ကိစ္စမရှိဘူးမင်းလည်းတွေကကုန်ပါပဲမင်းဖေပိုက်ဆံကုန်ပြီးတော့ကြောင်းထားနေတဲ့ကလာပါလို့အကုန်ကုန်ပါပဲအဲ့ဒါပဲမင်းလည်းထက်ကြလို့ရှိရင်သွားပါပဲအဲ့ဒါသားသမီးလက်ထက်ကြတော့ပစ္စည်းတွေဆိုလို့အဲ့ဒါမျိုးပြောတာအဲ့တော့ကြောင်းနေနိုင်လို့ရှိရင်သူများတဲ့တပန်းမတာဘူးလားခဏကဆင်းတဲ့ဥပမာပြောလို့ရှိရင်စွဲဆုံးဆင်းတဲ့မတူပေဘူးလားကောင်းပြီမင်းကစွဲဆုံးဆင်းပြီးတော့ကြတော့မှဟိုင်းစင်ကအရှိုးထရဲနေလို့အရှိုးထတာခန်းနေရတဲ့ဆင်းလို့ဖြစ်ကုန်လိမ့်မယ်ကောင်းပြီပြန်တွက်လိုက်တော့ပိုက်ဆံရှိတော့မင်းကအဲ့ပိုက်ဆံကိုဘာတွေလုပ်နေလဲပိုက်ဆံနဲ့မင်းအချိန်တွေကိုဘယ်လိုဖြုံးနေလဲအဲ့ဒါပြန်စဉ်းစားပေါ့မင်းတို့ငါသတိပေးလိုက်မယ်နော်အင်္ဂလိပ်စကားလေးတစ်ခုရှိတယ် life is made up of time ဘဝဆိုတာအချိန်နဲ့ဖွဲ့ထားတာမင်းအသက်ဘယ်လောက်ရှိလဲ16နှစ်အဲ့ဒါဆိုအချိန်กว่าဆရာဝန်တွေဘယ်လောက်ရှိလဲ60အချိန်กว่าအချိန်မပါဘဲနဲ့ဘဝမရှိဘူးဦးဝဲခောက်ခနေပြီးသွားလို့ရှိရင်ဘဝမရှိတော့ဘာလို့အချိန်မှမရှိလိုက်ပဲအဲ့တော့ဘဝဆိုတာအချိန်ကိုပြောတာ
Boa made a motala. Tie a chicken with a motor. Me a chicken on Miapo. Pema don't the way they mala. Ludia thing is the I go DJ. Do all the chicken value don't and Jiva. Erica want to all the chiba. La way they ma go to Lucy, Erica, la way they Jimu. La way they are our machine. I would buy some she a credit of Booty Tare. So I buy some she a la way they who dog me. Pay out all the Karaoke. Arujaro, Matiki Haribo, Malamio. Any my chicken. Jola on my bed. She buys some she and Yana listen. Poto don't chill about it. 3 times. Nago ready. Mogo my yoga at Kanova. Mogo my 3 and a bloody doing and a job on a community of Yabu. I love that she know. Any karaoke for the whole. Nothing Bosala she is, Lingoma. Kaumali car, Usota. Neana, Umbeli. Bango things every nothing. Bouncy be collimating any yama to Jojo. And I think only a major. Minogua. Tazama to the Nale called the major. Then Yama, bouncy collimating. Ah, say, Banglo Garo. Yoga, Banglo Garo. The Yobo, Gava said your Roman. Arima Piansanajo. Who was imagined Mugaro of Love Chicken as a man, the GMO, the TV channel, Benefia, Badia, Yogaima Palamajan, Mataniji Mabo. Tamaja, I can channel like Hajar, Chana Jeta Makana. You don't remember Hano, say a year down Canano, Chana Jeta Canamo. Don't you just Najibo. Oh, you know what the Kini Varina is, I don't want to see what we have. Sierra, tell you the gate to get amuses in the Lucarano. Now by China, a Bogia people near the Kenny. Now going, yes, in the Mingalo Gadora. Also, Ada Machine Damu Lucanagin, Sierra Damu Canagin, Ada Damu Macanagu, Sierra Damu Macanagu. I don't know Kauli. So long as well, huh? To me, anything other you. We know you show that Damu Canal Julaja. Chamara Damu Canal Julaja. Say, Ganga, who done it to be that or any Jurabana Cavitella Line. Say, I want to do my Jurabi Omila Line. I may channel a Dangara of me. Kano, Matojama, Duka, Amelita, or Lumia. Minu Era Sunaja, I come lady, you swear a lady, no? Jaja Ritano. Make a little loud chorny, no? Saying I'm about to get the Panya solution. I also wait at all. Limeani or Yarakaja, Limeani Chibito, Tiaga, Yugo, me, Nijara, saying on the owners of Tira. Hey, Mima, a giant, make on watches, a hink on watches, Daujida, Channels that go be Dajaburu, they show you show us a Mima, the Zingatis as an era, they show you show us a called Mima, Quava as an era. Era, I know Niba, Shabra, Macoma, go Jana go check this Nayabo. Georgia Nerivia, Loga, Mino, Billy, Queen, a don't charge. I don't channel Lucino, I don't pay the machine. Era, the cooler Georgia. You saw a clear, so much better. Also, you saw a clear, I'll be in the Macau. You saw a clear like man and every beer. Oh, and you saw a clear, but the thing you will be Sarajaro. Not how to agree on it, so she know. Oh, Miss Rafael, he let it do that. Mahaduk, when the Jawley. But feel actually, Mahaduk. Do a hold the water, do a particular throw. But feel actually. Big fellow Agilo, the Payashim, Fukachina, Macatan. Macana not took me up to me in my jewelry of Sanlady Share, Jemiano, Najili, Nagao, Tanasima, Twabi, Uni, look at Kajarama, Najili Jagger, I Najimaline, Funkakiare, Erane, what's up here king, let her out the Kajara, through a palace. Korman Nezo Yabo, to let her out the Kajara. I Madu Lachido. Hey, ho, Maruka need your Lafido, Palatiso. The T. Dear, the Tima eater, win it. Mount Bandi, Lachi, Tide Kajara. To a year like Kajara, how could be Budare? To dominate the Revania from Mayfield, imminent Chide Takai Kata PG, Pivaro, through the tabulator. General Konia Beniva, me. I do tell the Kama. Ubi this here, when Nalia of the Bukis, Guardian Bopa, and Nika Chicha to a person, Shindari Budra, Guroi. Erane, Konia to Lutadome, Lutadome, Kajara, Kai Pani,
သွားအောင်မင်းအိမ်ပြန်မယ်ဆိုလိုက်တဲ့ခါကျတော့ပြန်တော့ဗျာရှင်သာရိပုတ္တရာကိုရောကြီးကရှိကသူကနောက်ကအဲ့ဒီမှာလေဝင်းနေတဲ့ဖြတ်ပြီးတော့ပြန်လာတော့လေဝင်းတွေကလည်းစိတ်လို့သိုးလို့ထုံလုံးလုံးလို့တစောင်းမုန်းဆိုတာမျိုးပေါ့ဟုတ်လားစိတ်ဆိုလူလေဝင်းကြီးတွေဖြတ်ပြီးလာတဲ့ကောရှင်သာရိပုတ္တရာကိုရောကြီးကလည်းရှိကနေပြောသင်္ကန်းတော်ကြီးလွန်းနဲ့နောက်ကကိုရင်လေးကလည်းသင်္ကန်းလေးမနိုင်တိုင်းနဲ့ရှင်ပန္ဒီကလိုက်လာတော့ပတိသားဆိုတော့လေရာတွေမမြင်ဘူးရှာအရှင်ဗျာဒါပါလေဗျလေကွင်းကြီးကွဒါနဲ့ဒီဟာရောဗာလဲဖျက်ဆိုတော့ဖြဲ့ကြည့်လိုက်တော့ရေမြောင်းကိုပြီးတော့ဘယ်အဲ့ဒါရေမြောင်းလို့ခေါ်တယ်ကွအဲ့ဒီရေမြောင်းကဘာဖြစ်လို့လှုပ်ထားလဲဖျက်ဘယ်ရေကိုလူရရောက်အောင်လို့မြောင်းဖောက်ပေးတာပေါ့အဲ့ဒီကိုမြောင်းဖောက်လိုက်တဲ့ခါကျရေကလူရကိုရောက်လာဖျက်ရောက်တာပေါ့သားရဲ့အရှင်ဘုရားရေထဲမှာစိတ်ရှိသလားညီရှင်သာရိပုတ္တရာကိုလိုရဘယ်ရှိမလဲကွယ်ဆိုလိုက်တော့မှရှင်ပန်းကြီးကသိတဲ့စဉ်းစားတာအော်သိမရှိတဲ့ရေတောင်ကမြောက်တယ်လို့လူရရောက်နေပြီသိရှိတဲ့ငါဟာဘာကြောင့်တပတ်တခုမရောက်ဖက်နေရမလဲစဉ်းစားအဲ့ဒါနဲ့ဆက်ပြီးထွက်လာလိုက်တော့မိုးဆွေးကြီးတယောက်ကမြားလေးတွေကိုမိကင်းပြီးတော့မျက်စိလေးတစ်ဖက်ပြပြီးချောင်းအရှင်ဘုရားအဲ့လူကြီးဘာလုပ်ထားလဲဖေကွယ်မြားဖြောင်းတာပေါ့ကွယ်ဘာဖြစ်လို့ဖြောင်းတာလဲဖေဝဲလူရပြောင်းလို့ပေါ့အရှင်ဘုရားအဲ့ဒီညားထဲမှာသိရှိလားဖေဘယ်ရှိမလဲကွယ်အဲ့တော့မှကိုရင်လေးပန်လေးရရှင်ပန်လေးရဆိုတော့သိမရှိတဲ့ရေတောင်မှမြောင်းသိမရှိတဲ့မြားတောင်မှမိပေးပြီးဖြောင်းလို့လူရရောက်နေပြီသိရှိတဲ့ငါဟာဘာကြောင့်တမက်တဖို့မရောက်အောင်မလဲလို့စဉ်းစားတော့ရှင်သာရိပုတ္တရာကိုရင်လေးစဉ်းစားတဲ့ဥစ္စာအကုန်လုံးသိနေတယ်ဆက်ပြီးလာတော့လမ်းရှောင်းရင်းကနေတော့တဏှာရောက်တော့လူကြီးတယောက်ကတစ်တုံးကြီးတုံးကိုဒုံနဲ့တခါတည်းဓမ္မကြီးနဲ့ရွေးနေတော့အရှင်ဘုရားအဲ့လူကြီးဘာလုပ်နေတာလဲဗျာဝဲသိရွေတာလို့ခေါ်ရဲ့ကွဘာဖြစ်လို့ရွေတာဗျာတစ်တုံးကြီးကောက်တယ်ကွကောက်တော့လည်းဖြောင်းတော့ရွေတာပေါ့အဲ့ဒီလိုရွေလိုက်တော့အဲ့တစ်တုံးကြီးဖြောင်းလာဘောတိုင်အရှင်ဘုရားအဲ့ဒီတစ်တုံးကြီးမှာသိရှိလာရင်ဘယ်ရှိမလဲသိမရှိတဲ့တစ်တုံးတော့မှမြင်းပေးပြီးဖြောင်းလို့ရွေလို့ရသေးလို့ရှင်ပန်ဒီရဲ့သိရှိတဲ့ငါဘာကြောင့်တစ်ဖက်တစ်ဖက်မရောက်အောင်မလဲလို့သူ့စိတ်ထဲစဉ်းစားတော့အရှင်ဘုရားတပည့်တော်သိရှိရဖျားဒီတော့ကြောင်းပြန်မရသေးဖျားဒီတော့အရှင်ဘုရားတို့လိုနိဗ္ဗာန်ရောက်ခြင်းနဲ့ဖျားမျက်မှောက်ပြုခြင်းနဲ့ဖျားကြောင်းပြန်မရသေးဆိုလိုက်တဲ့ခါကြတော့မှပြန်နေလဲပြန်ပေါ့လာပြန်လှည့်ကြတော့ကြောင်းပြန်တော့ကဲအဲ့ဒီမှာတရားကိုပေးတယ်သူလိုအပ်တဲ့ကမ္မထံကိုပေးအဲ့ဒါလေးကိုယူဆိုင်ဘာမှစိတ်ကိုမရောက်စေနဲ့ဘယ်မှမရောက်စေနဲ့ကိုယ်စိတ်ကိုဂုစိုက်ကိုယ်စိတ်ကလေးဘယ်သွားလဲဆိုဒီစိုက်သတိမှတ်ထားကိုင်းငါဆုံးရတော့မယ်ဆိုအရှင်ဘုရားဆုံးရတော့လို့လားဖေအေးသွားမှာပေါ့ကွယ်အရှင်ဘုရားဆုံးရတော့ရင်ဒီတော့ဟိုငကြင်းသားလေးပေါအောင်ခံနေတော့ဗျဒီကွယ်ကြားကြလေရမို့လူလေးရဲ့ပဏိရဲ့ငကြင်းသားတွေပဲစစ်မရောက်ပါနဲ့အဲ့ဒီငါပြောတဲ့ချက်မှာကမ္မထမ်းထဲမှာအာယုံထားသမှာငကြင်းသားတွေထားသမှာထားပြခဲ့တဲ့ခါကျတော့ကလေးလေးကအာယုံပြလိုက်တဲ့ဥစ္စာပါရမီကပါနေတော့တတပတ္တိမဲ့တမဲ့သဂရာဂာမိမဲ့အနာဂာမိမဲ့တတိယမဲ့ပြီးတော့နောက်ဆုံးအရဟတမဲ့ကိုရောက်ခါနေတော့ဆဲလေးမှာဖြစ်နေတော့ရှင်သာရိပုတ္တရာကိုရောကြီးကဆုံးခံရကနေပြန်လာတော့မြတ်စွာဘုရားတကဆန့်ကျက်ဒီကလေးဟာအရဟတမဲ့စိုက်တော့မယ်တို့လည်းငါသားသာရိပုတ္တရာပြန်ရောက်လာလို့ရှိရင်ချုံချွတ်အတန်ကြားလို့ရှိရင်ဖြစ်ဒီကလေးဟာအာယုန်လေးပြရကြီးရဲ့တို့လည်းဒီကလေးကိုကြည့်ပြီးတော့ငါသားသာရိပုတ္တရာအပြင်မှာရပ်ပြီးနေရလို့ရှိရင်တမနာတရုပ်ပါလို့ခေါ်တဲ့ယဟန်ရဲ့အိမ်ကြီးပြရကြီးရဲ့ဆိုတော့မြတ်စွာဘုရားတကကျောင်းပရဝုံကကွာနေပြီးတော့မှရှင်သာရိပုတ္တရာကျူတယ်ကျူကမြတ်စွာဘုရားတခင်မြင်တော့ရှင်သာရိပုတ္တရာဥခိုက်ပြီးကြောလိုက်တဲ့ခါကျမှသာရိပုတ္တရာသုံးကိုများမျှရဲ့လားဆိုတော့စကားလေးပဋိတန္တရာပြုတာလေးဆိုတရားလေးပါလေးကိုဆွေးနွေးလိုက်တော့တရားတစ်ထုံးနှစ်ထုံးအဲ့ဒီတရားတစ်ထုံးတစ်ဖွဲ့ပြေးသွားလိုက်တဲ့ပြေးလိုက်မှဘုရားရှင်လည်းပဲမေးလိုက်တဲ့ဟာကိုရှင်သာရိပုတ္တရာပြောတစ်ထုံးတစ်ဖွဲ့လည်းပြေးရောဘုရားကပဏိတဆိုတဲ့တာမဏေလေးတဲ့အရဟတမတမက်ကိုစိုက်သွားတယ်ပြောချင်တာကကောင်းလေးတွေကောင်းပါလေးတွေမင်းတို့ရုပ်ဆိုးတဲ့ကလေးတွေကလည်းမင်းတို့ရဲ့အခြေကိုလက်ခံလိုက်စမ်းပါဆင်းရဲတယ်ဆိုတော့လက်ခံလိုက်စမ်းပါပညာမတတ်ဘူးဆိုလက်ခံလိုက်စမ်းပါအဲ့ဒါ
လက်မခံမဲနဲ့လောကကြီးကိုမနာကြီးစမ်းပါနဲ့ပတ်ဝန်းကျင်ကိုမမုန်းကြီးစမ်းပါနဲ့ကိုယ့်ဘဝကိုဝိမနေစမ်းပါနဲ့အဲ့ဒီကနေနောက်ဆက်တက်ပြီးကြိုးစားစမ်းပါအဲ့ဒီပြင်ရုပ်ချွဲတဲ့ကလေးတွေပတ်ဝန်းကျင်ကမျက်နှာသာပေးတဲ့ကလေးတွေကလည်းပဲဘယ်လိုစဉ်းစားမလဲဆိုတော့ငါတို့ဟာရုပ်ဆိုးတဲ့သူတွေတော့မအောင်မြင်နေလို့ရှိရင်ငါတို့ဘာလို့မအောင်မြင်နိုင်ရမလဲစိတ်မရှိတဲ့ရေးတောင်းမှပြောင်းသွားလို့လူရရောက်နေနေရင်စိတ်ရှိတဲ့ငါဟာဘာကြောင့်တပတ်တစ်ခုမရောက်ခွင့်နေနိုင်ရမလဲဆိုတဲ့ရှင်ပန္တိရဲ့အကြံစီလို့ရုပ်ဆိုးတဲ့သူတွေတောင်မှလောကကြီးအောင်မြင်နိုင်နေရင်ရုပ်ဆတဲ့ငါတို့ကလောကကြီးဘာကြောင့်မအောင်မြင်နိုင်ရမလဲဆိုတဲ့စိတ်နဲ့ကြိုးစားကြသမှာအထုတ်ချသမှာလောကကြီးရင်ဆိုင်ရစမ်းမှာလို့ပြောရင်ဒီကိုချုပ်လိုက်ပါတယ်